င်္ဂလာပါရှင် VTV Magazine စီစဉ်ကကြိုဆိုပါတယ် VTV Magazine စီစဉ်တွေကို Washington DC မြို့တော်ကနေထုတ်လွှင့်ပေးနေပါပြီကျမတို့စီစဉ်တွေကိုဂျိုဂျူဇလောင်းကထုတ်မှုအပြင် Facebook မျက်နှာကလည်းတိုက်ရိုက်ကြည့်ရှုနိုင်ပါတယ်ဒီကနေ့တော့သတင်းပတ်ကုံအပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားမှာပါရှင်အခုသတင်းအောင်မှတ်စုစီစဉ်ကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတိုက်ရိုက်ပြည်ရဲ့အနေအထားတွေကိုဒီတင်တော့တဦးရဲ့ရှုထောင့်ကနေတင်ဆက်ပေးထားတာဖြစ်ပါလိမ့်ရှင်။မေလ21ရက်ပြီးခဲ့တဲ့တောက်ကြနေတုန်းကစစ်ရုပ်ချုပ်ရေးကောင်စီကဖွဲ့စည်းထားတဲ့ရွက်ောက်ဘွဲကော်မရှင်ဟာနိုင်ငံရေးပါတီတွေနဲ့တွေ့ဆုံခဲ့ပါတယ်။ဒီတွေ့ဆုံပွဲမှာပြီးခဲ့တဲ့ရွက်ောက်ဘွဲကမဲမတမာမှုတွေရှိခဲ့တဲ့အတွက်မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုဖျက်သိမ်းမလားမဲမတမာမှုကျွလွန်ခဲ့သူတွေကိုအရေးယူမလားစဉ်းစားဆောင်ရွက်သွားမယ်အကြောင်းကော်မရှင်ဥက္ကဋ္ဌဦးသိန်းစိုးကပြောခဲ့ပါတယ်။ကြက်ကြမ်းလေးဘယ်နည်းနဲ့စစ်ပြီးဒီမှာထည့်တယ်ဆော်ရဲတဲ့ဆော်ရဲတဲ့ဆက်တဲ့ဆော်ရဲဖြစ်ပါအဲ့တော့အဲ့ဒီလိုဥပဒေနဲ့ကျုပ်ရဲ့ကြံပြီးဆော်ရဲတဲ့အဲ့လိုပါတယ်လို့ဆိုပါတယ်ဆော်ရဲတဲ့ပုံစံတွေကြီးနိုင်ငံတော်သစ္စာပေါ်နေတဲ့လူကြီးပေါ့စီရဲအစလားတော်တဲ့ချက်NLD ပါတီခေါင်းဆောင်တောင်ဆန်းစုကြည်ကတော့ဖေဖော်ဝါရီလ1ရက်နေ့ကတည်းကဖမ်းဆီးထိန်းသိမ်းခံထားရပြီးဆွဆွဲထားတဲ့အမှုပေါင်း9ခုကိုရင်ဆိုင်နေရပါတယ်။မေလ24ရက်နေ့ကရုံးထုတ်ချိန်မှာတော့သူ့ရဲ့အမှုမှာလိုက်ပါအကျိုးဆောင်ပေးနေတဲ့ရှင်းနေကစဉ်ပြည်သူတွေရှိနေသမျှပါတီလည်းရှိနေမယ်လို့အမှားစကားပါခဲ့ပါတယ်။ရွေးကောက်ဘွဲကော်မရှင်ရဲ့ခုလို NLD ပါတီပေါ်ပြောဆိုချက်တွေနဲ့ပတ်သက်ပြီး NLD ပါတီဗဟိုအလုံးမှုဆောင်အဖွဲ့ဝင်ဦးအောင်ကြည်ညွန့်ကလည်းအခုရွေးကောက်ဘွဲကော်မရှင်အစ်တက်ကဒါစစ်ဒီအခါထားတာကျွန်တော်တို့အစရေအတိမတ်ကိုမြူနောက်ပြီးတော့ဒါလည်းသူကပါဇက်နဲ့စဉ်းစားနေတယ်ဆိုတဲ့ပုံစံမျိုးပြောတာတော့အမှန်ကတော့ရှင်းပြရင်တွေးထိုးဆန်းကျင်တဲ့သဘောပဲဟိုတကယ်ပြောရမယ်ဆိုရင်တော့ဒီ NLD ပါတီရှိနေသူတွေဘယ်တော့မှမရှင်းနိုင်ဘူးဆိုတဲ့အနေအထားမျိုးမှာပွဲသိမ်းတိုက်ပွဲနဲ့ဒီလိုလွတ်ဖို့စဉ်းစားနေပါတယ်ဆိုပြီးတော့ဟိုချိတ်ချောက်တဲ့သဘောပဲလို့ပဲကျွန်တော်မြင်တယ်အစွဲထုတ်ပြတာပေါ့အစွဲထုတ်ပြတော့လေငကူရုပ်ပေါ်လာတာပေါ့ပြည်သူတွေကောင်းကောင်းမြင်လို့ရသွားတာပေါ့ဗျာ2020ရွေးကောက်ပွဲမှာ NLD ပါတီကမဲမတမာမှုလုပ်ခဲ့တယ်လို့စစ်ကောင်စီကဆွဆွဲထားပေမဲ့ပြီးခဲ့တဲ့နိုဝင်ဘာလရွေးကောက်ပွဲဟာပြည်သူ့ဆန္ဒကိုထင်ဟပ်တဲ့ရွေးကောက်ပွဲဖြစ်ပြီးမဲမတမာမှုဆိုတဲ့ဆွဆွဲချက်နဲ့စစ်တပ်ကအာဏာသိမ်းဖို့လုပ်တာဟာကြိုးကြောင်းခိုင်လုံမှုမရှိကြောင်း UNFRAL ခေါ်အာရှလွတ်လပ်တဲ့ရွေးကောက်ပွဲစောင့်ကြည့်ရေးကွန်ရက်အဖွဲ့ကအစီရင်ခံစာထုတ်ပြန်ထားပါတယ်။စစ်အာဏာသိမ်းကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့မြန်မာနိုင်ငံမှာစိတ်ချရတဲ့အခြေအနေရောက်မှရွေးကောက်ပွဲလုပ်မယ်လို့စစ်ကောင်စီကဖွဲ့ထားတဲ့ရွေးကောက်ပွဲကော်မရှင်ရဲ့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံပြီးနောက်တနေ့မှာတရုတ်နိုင်ငံက Phoenix ရုပ်တံသတင်းဌာနရဲ့ online တွေ့ဆုံမင်းမြန်ကမှဖြေကြားခဲ့ပါတယ်။အဲကျွန်တော်တို့ကတော့ကျွန်တော်တက်မလို့ကလက်ခံထားတာတော့ပါတီဆိုဒီမိုကရေစီစစ်နဲ့ Federal ကိုအခြေခံတဲ့ပြည်တော်စုသွားဖို့ပါ။ဒီစနစ်ကိုသွားနိုင်ဖို့တဲ့စိတ်ချတဲ့အခြေအနေရှိတယ်ဆိုရင်ကျွန်တော်တို့လုပ်မှာပါပဲ။တကယ်လို့တစ်နှစ်တွင်းမှာရသွားရတဲ့တစ်နှစ်တွင်းမှာပြီးခဲ့တဲ့ရွေးကောက်ပွဲတော့ကမဲမတမာမှုတွေရှိခဲ့တယ်ဆိုတဲ့အကြောင်းပြချက်နဲ့ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကအာဏာယူခဲ့တာပါအာဏာရယူပြီးနှစ်နှစ်အတွင်းရွေးကောက်ပွဲအသစ်ကျင်းပပေးမယ်လို့လည်းပြောဆိုထားပါတယ်။ဥရောပသမဂ္ဂကတော့ရွေးကောက်ပွဲကော်မရှင်ကစီစဉ်ထားတဲ့အတိုင်း NLD ပါတီကိုဖျက်သိမ်းပစ်မယ်ဆိုရင်စစ်တပ်ဟာမြန်မာပြည်သူတွေရဲ့သဘောဆန္ဒတွေနဲ့ဥပဒေကြောင်းအရလှုပ်ထုံးလို့နေတဲ့ကိုပါပြောင်ပြောင်တင်းတင်းမျက်ကွယ်ပြုတဲ့လုပ်ရတစ်ခုကိုထပ်မံပြုလုပ်လိုက်ခြင်းဖြစ်တယ်လို့သဘောထားထုတ်ပြန်ထားပါတယ်။ရွေးကောက်ပွဲမှာမဲအပြအသက်အနှံရခဲ့တဲ့ NLD ပါတီဖြတ်သိမ်းခံရမယ့်အရေးနိုင်ငံရေးအတိုင်းအဝိုင်းကြားမှာလည်းစိုးရိမ်မှုတွေရှိနေပါတယ်။ဒီလိုစိုးရိမ်မှုတွေနဲ့ကော်မရှင်ဥက္ကဋ္ဌရဲ့ပြောဆိုချက်အပေါ်ဝေဖန်မှုတွေထွက်ပေါ်နေပေမဲ့အာဏာသိမ်းထားတဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့စိတ်ချရတဲ့အနေအထားရောက်မှရွေးကောက်ပွဲလုပ်မယ်လို့ပြောဆိုထားတဲ့အကြောင်းဒီတစ်ပတ်ရဲ့သတင်းတောက်မှတ်စုအစီအစဉ်ကနေတင်ဆက်ပေးလိုက်ပါရခင်ဗျာ။မင်္ဂလာပါဒေါက်တာသိန်းလွင်ရှင် VOA မြန်မာပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မင်္ဂလာပါ။ဟုတ်ကဲ့ပါ။အဲဆရာဒေါက်တာသိန်းလွင်ရာဆိုလို့ရှိရင်တော့ဒီမြန်မာနိုင်ငံမှာပညာရေးမြင့်တင်ရေးကိစ္စတွေကိုနှစ်ပေါင်းများစွာပေါ့နော်။ဒီဇိုင်းမမတ်စူးစမ်းနေတဲ့သူဖြစ်တဲ့ Now Thinking Classroom Foundation ဆိုတဲ့ဒီပညာရေးမြင့်တင်ရေးပရဟိတအဖွဲ့ကိုတည်ထောင်သူလည်းဖြစ်ပါတယ်။ဆိုတော့အခုလက်ရှိမြန်မာနိုင်ငံမှာဖြစ်နေတာကတော့ဒီဟိုဂျန်လာတရနေ့မှာပြန်ဖွင့်တဲ့အခြေခံပညာကျောင်းအနေနဲ့ပတ်သက်လို့ပေါ့နော်။မိဘတွေကအဲကျောင်းပြန်အပ်ရေးမအပ်ရေးကိစ္စတော်တော်လေးဆွေးနွေးစရာဖြစ်နေပါတယ်။ဆိုတော့ဟိုတချို့မိဘတွေကလည်းဟာသူတို့သားသမီးတွေကိုကျောင်းအပ်အပ်တင်သလားဆိုပြီးတော့မှဟိုစဉ်းစားခက်နေတယ်ပေါ့လေ။ဆိုတော့ဆရာလိုမျိုးပေါ့နော်ဒီပညာရေးကိစ္စကိုပဲဒီဇိုင်းမမဆောင်ရွက်နေသူတယောက်အနေနဲ့အဲ့လိုမိဘမျိုးတွေဘယ်လိုမျိုးအကြံပေးချင်ပါလဲရှင်။
မိဘတွေအနေနဲ့သူတို့ကလေးတွေပညာရေးပေါ်မှာသူတို့အဲစုပ်ရင်ကြရဲဆိုတာကျွန်တော်နားလည်တယ်ဒီနေ့အချိန်မှာ။ဘာကြောင့်လဲဆိုတော့ကုသယောဂလည်းရှိတယ်။နောက်နိုင်ငံရေးချက်တဲလည်းရှိတယ်။နောက်မြို့တွေမှာလည်းမတိမငြိမ်တဲ့ပောက်ကွဲမှုတွေလည်းရှိတဲ့အခါကျတော့မိဘတွေစုပ်ရည်တွေဆိုတာကျွန်တော်နားလည်တယ်။နောက်ကျောင်းတွေမှာလည်းဆရာတွေကမလုံလောက်တော့ပြန်ဘူး။သူတက္ကသိုလ်တွေမှာဆိုရင်လည်းတက္ကသိုလ်ဆရာအားလုံးမိဘပါပဲ။တာဝန်ရစဲခံရတယ်။နောက်အခြေခံပညာမှာလည်းတော်တော်များများတောင်ရဆက်ကံတော့ကျောင်းနေမှာလေဒီဆရာတွေမလို့မလောက်ဖြစ်သွားတော့မိဘတွေအနေနဲ့သူတို့ကလေးတွေကိုကျောင်းပို့ရင်ကောင်းမလားမပို့ရင်ကောင်းမလားဆိုတော့ဒီကာလမှာဝေခွဲမရဖြစ်နေဆိုကျွန်တော်နားလည်ပါတယ်ဆိုတော့ဒီလိုအခြေအနေမျိုးမှာကျွန်တော်ကတော့ဘလို့ပဲအချက်တည်းရှိနေကလေးတွေပညာရေးရသင့်တယ်လို့ကျွန်တော်ကထင်တယ်အဲ့ဒီအတွက်နီလန်းမျိုးရှိပါတယ်ကလေးတွေပညာသင်ချနိုင်မှုအတွက်နီလန်းမျိုးရှိပါတယ်အချို့ကျောင်းမှာဟာအဆင်ပြေရင်လဲတချို့လုံုံစစ်ချရတဲ့နေရာမှာကိုနဲ့ရင်းနှီးတိကျွမ်းတဲ့ဆရာဆရာမရှိလို့ကြောင်းသွားမယ်ဆိုရင်ဒါဖြစ်ပါတယ်။တကယ်လို့မသွားကြင်တော့ဘူးဆိုရင်လည်းတခြားနီလန်းတွေရွေးချယ်စရာရှိပါတယ်။ကျွန်တော်ကတော့အခုလိုအချက်တည်းမှာသင်ယူမှုကိုမရနာစီခြင်းဘူး။တက္ကသိုလ်ကျောင်းသားတွေကဒီအခြေခံပညာကျောင်းသားတွေကဆောင်ရွက်စီခြင်းပဲ။ဟုတ်အဓိကအခြေခံပညာဘက်ကိုပြန်ပြီးတော့အာရုံစိုက်မယ်ဆိုရင်ပေါ့နော်ဆရာဆော့ဆော့ပြောခဲ့သလိုပါပဲ။မိဘတွေမှာသူတို့ဆိုရင်အဓိကဆိုရင်တော့လုံခြုံရေးပိုင်းပေါ့လေ။ဒီနိုင်ငံရေးအခြေအနေမတည်ငြိမ်လို့လုံခြုံရေးပိုင်းဆိုရင်လည်းနောက်တချို့မိဘတွေကြတော့လေဟိုအတန်းကိစ္စပေါ့။ကလေးတွေကိုအခုကျောင်းပြန်မအပ်လိုက်ရင်အတန်းများနောက်ကျသွားမလား။နောက်တချို့ကကြတော့လေဒီနှစ်ကျောင်းမအပ်လို့ရှိရင်နောက်နှစ်တည်းကျောင်းအပ်တဲ့အခါကျရောအခက်အခဲဖြစ်မလား။ကျောင်းပြန်အပ်နိုင်ပါမလားဆိုရယ်ဆိုရင်မှုတွေလည်းရှိတာပါ။ဆိုတော့အဲ့ဒီအတွက်ကိုရောဆရာအနေနဲ့သူတို့အတွက်ဘယ်လိုမျိုးအဖြေရှင်းနိုင်မလဲဆရာ။ဒီကျွန်တော်တို့ပညာရေးဘက်ကိုတိုက်တွန်းမယ်လေ။ပညာရေးကနဆောင်ရွက်တဲ့တွေတိုက်တွန်းမယ်ဒီကလေးတွေ